ဒီပါတိုင်းရဲ့တာဝန်ကကျွန်ုပ်တို့ကလေးများကိုပြုစုစောင့်ရှောက်ကာကွယ်ရန်ဖြစ်သည်။ကောင်းသောပြုစုခြင်းအပိုင်းကသင်ကလေးငယ်နှင့်စေကျော်သက်တို့အားဆရာဝန်နှင့်ပြရန်ဖြစ်သည်။၎င်းတို့ဖြားနာမနေဘူးဆိုရင်တောင်မှအဲ့ဒါကျွန်ုပ်တို့လူဖွဲ့စည်းအတွက်အတိတ်တစ်ခုလိုဖြစ်နေနိုင်ပါသည်။မင်္ဂလာပါ။ကျမနာမည်ခင်တင်ဖြစ်ပါတယ်။ဗမာမိသားစုတွေကသူတို့ကလေးတွေဖြားတယ်နားတယ်ဆို သူတို့တွေသူနာပြုတို့မဟုတ်ဆရာဝန်တယောက်နဲ့တွားပြမယ်ဆိုတာသိကြပါတယ်။သင်ကလေးကအမြဲတမ်းကြီးထွားလာနေပါသည်။သူတို့ကိုယ်ခန္ဓာတွင်စိတ်ပိုင်းဆိုင်ရာတွင်နှင့်ခံစားချက်တွေကလည်းသူတို့ရင်ကျက်တည်ကြည်လာတာနှင့်အမျှနေစဉ်နေတိုင်းပြောင်းလဲနေကြသည်။ကလေးများသည်ဝေးဝါးသည်မှအရွယ်ရောက်သည့်အထိသူတို့ကြီးထွားလာသောကြောင့်သူတို့နှင့်ကိုင်းညီတဲ့ကျန်းမာရေးစောင့်ရှောက်မှုများလိုအပ်ပါသည်။ သင်ကလေးကျမ်းမာတန်ဆွမ်းစေဖို့ကူညီရန်အကောင်းဆုံးသောနည်းလမ်းမှာကလေးနှင့်ဆယ်ကျော်သက်စစ်ဆေးခြင်းများအတွက်ဆရာဝန်တယောက်နှင့်ပြသရန်ဖြစ်ပါသည်။ကျွန်ုပ်တို့လူအဖွဲ့အစည်းတွင်ကျမ်းမာရေးပြုစုစောင့်ရှောက်သည့်စည်းရိမ်မှာငွေအလွန်ကုန်ကြသည်ဟုထင်မြင်ယူဆနိုင်သည်။ကလေးနှင့်ဆယ်ကျော်သက်စစ်ဆေးခြင်းများသည်ဆေးကုသမှုနှင့်ဆိုင်သောအထောက်ပံ့ပေါ်တွင်ကလေးများအတွက်အခမဲ့ဖြစ်သည
ကိုတေချာရန်စစ်ဆေးနိုင်သည်ကလေးငယ်များကိုစေကန်သူပို၍တွားရောက်ပြသသင့်သည်အဘဲကြောင့်ဆိုသောငယ်ရွယ်သောကလေးများသည်အလွန်လင်းမြန်စွာနှင့်ကြီးထွားပြောင်းလဲသောကြောင့်ဖြစ်သည်ကလေးငယ်များကိုကာကွယ်ဆေးထိုးပေးရန်လိုအပ်သည်ပြီးတော့ဆရာဝန်တွေကလည်းသူတို့ကိုယ်ခန္ဓာများနှင့်စိတ်ပိုင်းဆိုင်ရာများကို ဘဝအစမှာကျန်းမာခြင်းရှိသည်ဆိုတာကိုတေချာဖို့ပြုလုပ်နိုင်သည်ကလေးများအတွက်ကြောင်းတွင်ကလေးများကျန်းမာစွာစားသောက်သည့်နှင့်နိုးကြားတက်ကြွစွာနေထိုင်သည်ကိုတေချာစေဖို့အတွက်ဆရာဝန်များကမျက်စိအမြင်နားကြားမှုအယက်အမြင်နှင့်ကိုယ်အလေးချိန်အားကြီးရှုစစ်ဆေးရန်လိုအပ်သည်ဆယ်ကျော်သက်များသည့်၎င်းတို့ခန္ဓာကိုယ်များနှင့်စိတ်ပိုင်းဆိုင်ရာများအရွယ်ရောက်သူတဦးရဲ့အသက်အရွယ်သို့ ရောက်ရှိလာပြီးဖြစ်တာကြောင့်အထူးဂရုစိုက်မှုများကိုလိုအပ်သည်အတွေးများနှင့်ခံစားချက်များသည်စေကျော်သက်များအတွက်မြင့်တက်လိုက်အောက်ဖက်သို့နှိမ်စင်လိုက်ဟုထင်မြင်ရသည်သူတို့သည်ဝမ်းနည်းမှုပျော်ရွှင်မှုဒေါသဒုမဟုတ်စိတ်ရှုပ်ထွေးမှုများကိုခံစားရနိုင်သည်ဤသည်မှာပုံမှန်ဖြစ်သည်ဒါပေမဲ့မကြမ်းမာသည့်ပုံစံများနှင့်လှုပ်ရှားပြုမှုနေပါက ၎င်းတို့သည်ဆေးကုသမှုနှင့်ဆိုင်သောအကူအညီများကိုလိုအပ်နိုင်ပါသည်ထိုစိတ်ပူပန်သောကများဖြစ်နေသောမိဘများနှင့်ဆေကျော်သက်တို့အားဆရာဝန်များမှကူညီနိုင်သည်ကလေးနှင့်ဆေကျော်သက်စစ်ဆေးချက်များသည်သွားကြမ၏နှင့်ဆိုင်သောပြုစုစောင့်ရှောက်မှုများကိုကူညီနိုင်ပါသည်ကလေးများသည်သူတို့ရဲ့သွားများနှင့်တဖုံးများကိုကျန်းမာသောအပြုံးဖြင့်ကြီးထွားအရွယ်ရောက်လာဖို့မြေကဲ့သို့ဂရုစိုက်ရမည်ကိုသင်ယူနိုင်သည် တင်ကလေးအားသူတို့ဖျားမနေရင်တောင်မှဆရာဝန်တဦးနှင့်ပြဖို့ကိုခေါ်သွားခြင်းကတင်ကလေးတမ်မာခြင်းနှင့်ကျမ်းမာစွာဖြင့်အရွယ်ရောက်သည့်ဖွံ့ဖြိုးကြီးထွားသည့်များကိုကူညီနိုင်သည်ဆရာဝန်များကတင်နှင့်တင်ကလေးများကိုသူတို့ကြီးထွားလာသောကြောင့်သိကျေမေးမြန်းခြင်းသည်ကလေးနှင့်ဆေကျော်သက်စစ်ဆေးချက်များဝန်ထမ်းကစေကံတစ်ခုရှာဖို့ ရက်ချိန်များပြုလုပ်ဖို့အင်္ဂါကရရန်နှင့်အရင်အမြင့်များရှာဖွေဖို့ကိုကူညီနိုင်ပါသည်မေကွန်များမေးရန်ရှိပါကလည်းကလေးနှင့်ဆယ်ကျော်သက်များစစ်ဆေးချက်များသို့ဖုံးဆက်ပြီးမေးမြန်းနိုင်ပါသည်သူတို့တွေကတင်နှင့်တင်ကိုယ်ပိုင်ဘာသာစကားဖြင့်စကားပြောနိုင်သည်ဒို့မဟုတ်စကားပြန်များအသုံးပြုနိုင်သည်